ချစ်တော်ညီကောင်မောင်နှမတို့အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်တို့လှိလာမှာကအခန်း35တန်ရှင်တော်ဝိညာဉ်တော်ဤစုကြည်စုတန်ရှင်တော်ဝိညာဉ်တော်ဤစုကြည်စုကိုမဆွေးနွေးခင်တန်ရှင်တော်ဝိညာဉ်တော်ဤအလုတ်ဤအခေါ်အဝေါ်ကိုအရင်ဆွေးနွေးကြရအောင်1တန်ရှင်တော်ဝိညာဉ်တော်ဤအလုတ်ဤအခေါ်အဝေါ်အငယ်၁တန်ရှင်တော်ဝိညာဉ်တော်ဤတွန်းလောင်းခြင်းပရောဖက်ယောလပရောဖက်ပြုတ်ခဲ့တော်စကားကလူမျိုးတကာတို့အပေါ်တို့ငါဤဝိညာဉ်တော်ကိုငါတွန်းလောင်းမည်တင်းတို့ဤဓာတမီတို့သည်ပရောဖက်ညံနှင့်ဟောပြောရကြလိမ့်မည်အတက်ကြီးတော်သူတို့သည်နမိတ်အိမ်မက်တို့ကိုမြင်မှရကြလိမ့်မည်အတက်ငယ်တော်သူတို့သည်လည်းပြားတဲ့ယူပါယုံတုတ်ကိုမြင်ရကြလိမ့်မည်။ငါဤအမှုကိုဆောင်ရွက်တော်ယောက်ျားမိန်းမတုတ်အဖော်တုတ်ငါဤဝိညာဉ်တော်ကိုငါတွန်းလောင်း၍သူတို့သည်ပရောဖက်ညံနှင့်ဟောပြောရကြလိမ့်မည်။ယောလအနဂတကျမ်းအခန်းကြီး1အပိုင်ငယ်28ကနေ29အထိမှတွေ့နိုင်တယ်။ရှင်ပေတလူကဒီကျမ်းဖိုက်ကိုအတုံးပြုပြီးပင်တေကုတ်တီပွဲနေမှာတန်ရှင်တော်ဝိညာဉ်တော်ဆင်းတက်လာတဲ့ချိန်မှာလူတွေကအမျိုးမျိုးသောစကားကိုပြောခဲ့တဲ့အခြေအနေကိုရှင်းပြခဲ့တဲ့အတွက်ကြောင့်လူတွေကတန်ရှင်တော်ဝိညာဉ်တော်ဤတွန်းလောင်းခြင်းဤရလက်ကအမျိုးမျိုးသောစကားပြောလာခြင်းဖြစ်တယ်လို့တုံ့တက်ခဲ့တယ်။ကျမ်းချက်တမန်တော်ဝုဒ္ဓအခန်းကြီး1အပိုင်ငယ်7ကနေ21အထိမှတွေ့နိုင်တယ်။ဒါပေမဲ့တန်ရှင်တော်ဝိညာဉ်တော်ဤဒွန်းလောင်းချင်းတီအမျိုးမျိုးသောဘာသာစကားကိုပြောတယ်လို့အတေအချာပြောလို့မရပါ။ဟေရှာယအနဂတိကျမ်းမှာတန်ရှင်တော်ဝိညာဉ်တော်ဒွန်းလောင်းတဲ့ချိန်မှာတရားမျှတချင်းနဲ့ဖြောင့်မတ်ချင်းကဖျားရဲ့လူရဲ့အလယ်မှာတက်ရောက်ပြီးငြိမ်သက်ချင်းနဲ့လုံခြုံချင်းကိုတည်ဆောင်လာချင်းဖြစ်တယ်လို့ဖော်ပြထားတယ်။ဟေရှာယအနဂတိကျမ်းအခန်းကြီး33အပိုင်ငယ်15ကနေ18အထိမှတွေ့နိုင်တယ်ဆိုလိုချင်တာကတန်ရှင်တော်ဝိညာဉ်တော်တွန်းလောင်းလာခြင်းတည်ဖျားဤကြည့်ရှုဆောင်ရှောက်ခြင်းတက်ရောက်လာတာဖြစ်တယ်ပြီးတော့တိတုဩဝါဒစာမှာဒီလိုဖော်ပြထားတယ်ငါတို့ကိုကယ်တင်တော်အရှင်ယေရှုခရစ်အားဖြင့်ငါတို့အပေါ်တို့ထိုဝိညာဉ်တော်ကိုကြွယ်ဝစွာတွန်းလောင်းတော်မူ၏အကြောင်းမူကားငါတို့သည်ဖျားတခင်ဤယေရှုတော်အားဖြင့်ဖြောင့်မတ်ရာတို့ရောက်၍ထာဝရအတက်ကိုမျောလင့်တည်နှင့်အညီအမွေခံဖြစ်ကြမည်အကြောင်းတည်းကျမ်းချက်တိတုဩဝါဒစာအခန်းကြီး3အပိုင်ငယ်6ကနေ9အထိမှတွေ့နိုင်တယ်အငယ်1တန်ရှင်တော်ဝိညာဉ်တော်ဤပဋိစံခံခြင်းအမျိုးမျိုးသောစကားကိုပြောတော်အဖွဲ့ကတန်ရှင်တော်ဝိညာဉ်တော်ဤပဋိစံခံခြင်းတည်းအမျိုးမျိုးသောပါရာစကားပြောခြင်းဖြစ်တယ်လို့ပြော၏။တရားကကြင့်ကြံအားထုတ်ပြီးရလာတော်ဝိညာဉ်တော်ဤစုကြည်စုလဲဖြစ်တယ်လို့သူတို့ပြောတယ်။ဓမ္မကျမ်းတစ်ကိုလေ့လာတဲ့ချိန်မှာကျမ်းချက်ရှင်မတဲခရစ်ဝင်အခန်းကြီး3အပိုင်ငယ်17တနင်္လာဝုဒ္ဓအခန်းကြီး1အပိုင်ငယ်5ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး12အပိုင်ငယ်13မှာပဲတန်ရှင်တော်ဝိညာဉ်တော်ဤပဋိစံခံခြင်းဆိုတဲ့စကားလုံးကိုတွေ့ရတာပါတမန်တော်ဝုဒ္ဓအခန်းကြီး1အပိုင်ငယ်5မှာကတခင်ယေရှုကတပည့်တော်တို့ကိုစောင့်ပဲစောင့်ခိုင်းတဲ့ကြိုးစားအားထုတ်ပြီးမယူခိုင်းဘူးပင်ဒီကုတ်တွေပွဲနေသည့်ဓမ္မကျမ်းတည့်ရဲ့အတင်းတော်စပြီးတည်ထောင်တဲ့နေ့ဖြစ်တဲ့အတွက်ကြောင့်အမျိုးမျိုးသောစကားပြောနေတာကိုတွေ့ရတဲ့နောက်ပိုင်းမှာလူတွေကခရစ်တော်ကိုယုံကြည်လက်ခံပေမဲ့အမျိုးမျိုးသောစကားပြောခြင်းကိုမကြုံရတော့ပါအငယ်တုံးတန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝခြင်းအခုခေတ်မှာခေတ်စားနေတာကတန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝတယ်မပြည့်ဝဘူးဆိုတာကအမျိုးမျိုးသောစကားပြောဖူးလားမပြောဖူးဘူးလားပြီးတော့တ
တက်လိုက်ပြီးလဲတော့တဲ့အတွေ့အကြုံရှိဖူးလားမရှိဖူးဘူးလားဆိုတာကိုအရင်စမ်းစစ်ကြည့်ရမယ်လို့ယုံကြည်နေကြတယ်။တန်ရှင်တော်ဝိညာဉ်တော်ဒီတကူတော်မဟုတ်ပါ။တမန်တော်ဝုထုအခန်းကြီး30အပိုင်ငယ်38ဖျားတခင်တီတန်ရှင်တော်ဝိညာဉ်တော်နှင့်၎င်းတကိုးတော်နှင့်၎င်းနာဇရက်မြုပ်သားယေရှုကိုပိတိတ်ပေးတော်မူသည်ဖြင့်ထိုသူသည်ဖျားတခင်ဤအခွင့်တော်နှင့်ကြီးစိုးပြုတ်လျက်မနှက်ညီစဲတော်သူအပေါင်းတို့အားချမ်းသာကိုပေးလျက်လဲ့လေတော်မူ၏အဲ့ဒီကျမ်းပိုက်ထဲမှာရှင်ပေတရုကတန်ရှင်တော်ဝိညာဉ်တော်နှင့်တကိုးတော်ကိုခွဲပြီးဖော်ပြထားတယ်။တန်ရှင်တော်ဝိညာဉ်တော်တည်တကိုးရှိတယ်။ဒါပေမဲ့တကိုးမဟုတ်ပါ။အဖြစ်တော်ရှိတယ်။လူသားနှင့်တိုက်ရိုက်စကားပြောတယ်။လူသားကိုပြတိတ်ပေးတယ်။လူသားကိုအလင်းပေးတယ်။လူသားအတွက်စိတ်ပူပန်တတ်တယ်။ကျင်းချက်နမတော်ဝုထုအခန်းကြီး၈အပိုင်ငယ်29အခန်းကြီး၁၀အပိုင်ငယ်၁၉အေဖက်ဩဝါဒစာအခန်းကြီး၃အပိုင်ငယ်၅ကိုရိန္သုဩဝါဒစာပထမဆောင်အခန်းကြီး၂အပိုင်ငယ်၁၀အေဖက်ဩဝါဒစာအခန်းကြီး၄အပိုင်ငယ်၃၀မှာတွေ့နိုင်တယ်။ပြီးတော့တန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝတဲ့ချိန်မှာတက်လိုက်တဲ့အတွေ့အကြုံမရှိပါတမန်ကျမ်းစာထဲမှာတန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝခြင်းခံရတဲ့နေရာ73နေရာရှိတယ်။တနေရာမှတက်လိုက်နေတဲ့အခြေအနေကိုမတွေ့ရပါ။ကျမ်းချက်ရှင်လုကာခရစ်ဝင်အခန်းကြီး1အပိုင်ငယ်15အပိုင်ငယ်69အခန်းကြီး4အပိုင်ငယ်1တမန်တော်ဝုထုအခန်းကြီး1အပိုင်ငယ်4အခန်းကြီး4အပိုင်ငယ်8အပိုင်ငယ်31အခန်းကြီး6အပိုင်ငယ်3ကနေ5အထိအခန်းကြီး9အပိုင်ငယ်55အခန်းကြီး9အပိုင်ငယ်79အခန်းကြီး17အပိုင်ငယ်24အခန်းကြီး73အပိုင်ငယ်9အပိုင်ငယ်52အေဖက်ဩဝါဒစာအခန်းကြီး9အပိုင်ငယ်18မှာတွေ့နိုင်တယ်တန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝခြင်းဆိုဒီမှာတန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝတော်ယုံကြည်သူကအစစအရာရာမှာအချိန်တိုင်းနေရာတိုင်းမှာတန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းညွန်တဲ့အတိုင်းလိုက်လျှောက်နေတာဖြစ်တယ်။ကယ်တင်ခြင်းရာတော်လူတို့ရဲ့အတ္တဓာတ်အแทမှာတန်ရှင်တော်ဝိညာဉ်တော်တည်ရှိနေပေမဲ့အမြဲတမ်းပြည့်ဝခြင်းမရှိနိုင်ပါ။တခါတလေသူတို့ကမိမိစံတအတိုင်းအရာရာကိုဆုံးဖြတ်တတ်တယ်။ကျမ်းချက်ယောမဩဝါဒစာအခန်းကြီး၈အပိုင်ငယ်၅ကနေ၁၄အထိမှတွေ့နိုင်တယ်။တန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝနေသည်ကိုမိတို့တိနိုင်မည်နီ။တန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝတဲ့သူကလောကအရာကိုမတတ်မတ်တော့ပါ။အပြစ်ကိုညင်းပယ်တယ်။ကိုယ်လုတ်တင့်ပြီးမလုတ်နိုင်တော့အရာကိုလုတ်နိုင်လာတဲ့ဥပမာတရားမျှတချင်းတန့်ရှင်းချင်းစတည်တော့ပါကျမ်းချက်ဖိလိပ္ပိဩဝါဒစာအခန်းကြီး2အပိုင်ငယ်1အပိုင်ငယ်5ဂလတိဩဝါဒစာအခန်းကြီး5အပိုင်ငယ်19အပိုင်ငယ်21ပြီးတော့အခန်းကြီး16ကနေ18အထိမှတွေ့နိုင်တယ်ဖျားနှင့်အငဲဆက်နွယ်နေပြီးအရာရာ၌ဖျားနှင့်ဆွေးနွေးနေခြင်းတန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝတဲ့လူကဖျားနှင့်အငဲဆက်နွယ်နေပြီးရင်ဆိုင်ရမည့်ကိစ္စမန္တမြကိုလည်းဖျားနှင့်ဆွေးနွေးတတ်တယ်ကျမ်းချက်အေဖက်ဩဝါဒစာအခန်းကြီး6အပိုင်ငယ်18ကောရောဲဩဝါဒစာအခန်းကြီး4အပိုင်ငယ်2မှာတွေ့နိုင်တယ်ပြီးတော့စိတ်နှလုံးထဲမှာလဲဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းတွေစီးထွက်လာ၏ကျမ်းချက်ရှင်ယောဟန်ခရစ်ဝင်အခန်းကြီး9အပိုင်ငယ်38အပိုင်ငယ်39မှာတွေ့နိုင်တယ်ဝိညာဉ်တော်ပေးတော်စုကြည်စုကိုထင်ရှားခြင်းတန်ရှင်တော်ဝိညာဉ်တော်နှင့်ပြည့်ဝတော်လူကဝိညာဉ်တော်ပေးတော်စုကြည်စုတစ်ခုခုကိုရနိုင်၏လူသားကိုအကျိုးပြုနိုင်ဖို့အတွက်ပါ
ချင်းချက်ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး7နှင့်အပိုက်ငယ်9နှင့်အပိုက်ငယ်17မှာတွေ့နိုင်တယ်။ဝိညာဉ်တော်ဤစုကြည်စုကစ조사ပြီးရယူနိုင်တယ်။ဒါပေမဲ့အခြားသောစုကြည်စုကဝိညာဉ်တော်ပေးလို့တော့အရာကိုယ်တိုင်ရနိုင်တယ်။ဒါပေမဲ့ချစ်ချင်းမေတ္တာတည်조사ရယူလို့တော့လူတိုင်းကရနိုင်၏။ဒါကြောင့်ဝိညာဉ်တော်နှင့်ပြဝနေတူတည်ချစ်ချင်းမေတ္တာပြနိုင်တော်သူဖြစ်၏တင့်ရှင်တော်ဝိညာဉ်တော်ပေးတော်စုကြည်စုတည်ကိုမွေးကလေးကပါလာတော်ပရမီနှင့်မတူပါဥပမာကိုမွေးကလေးကပါလာတော်ပရမီကတရားဟောတယ်ဆိုပါစို့ဝိညာဉ်တော်ပေးတော်တရားဟောတတ်တော်စုကြည်စုတာမဟုတ်ရင်တင်ဟောတော်တရားကဘလောက်တောင်ကောင်းနေပြီမဲ့နားထောင်တော့လူကိုမတုတ်ထိနိုင်ပါမပြောင်းလဲနိုင်ပါစိမ့်တွင်းရန်မေခွန်းတန့်ရှင်းတော်ဝိညာဉ်တော်နှင့်ပြေဝချင်းတီမိတို့ဖြစ်တည်းနီအားလုံးပဲဖျားသခင်ကောင်းကြီးပေးပါစေ။